아, 그거 쌓아마 아마 부네. 아. 티미위. 디네 진화등에 진한 흰색 주면서로 야라 랩시 바에. 야. 나 대어 뭐 몰라면 안 가지마 봐봐. 아, 맹 하래 좀 비어. 아. 아, 이제 어 말라 비어. 아. 오. 야. 내용이 와. 고니만 리아 받쳐 비야 말아. ကိုတင်ငယ်ကြပါဖြစ်အကျော်ကတ်နေရလားဖြစ်အေးမမေးနေအော်မဟုတ်ပါဘူးကွာမင်းကလည်းငါဘာကြီးကြီးစားပါရင်တူပါဘာကြီးကြီးစားနော်မြက်လဲစားရမလားမြက်လဲစားရမလားဟုတ်ဘူးလေဟိုလီပိုပိုလီကြာနေအချိန်မှာကျွန်တော်ကလိုက်ဖက်မဲ့နေနေတစ်ခုချက်မှာပေါ့နော်ညီမအောင်ဆုံးစက်တုံဖြူစက်တုံနေချင်းနေကိုထောင်းနာလိုက်ပါမယ်ခင်ဗျာပြီးရင်ဦးတဲ့ကိုစီထည့်ပြီးတော့စက်တုံဖြူစက်တုံနေချင်းနေစီတက်မယ်မြို့
တွေဟင်းရွက်မှုလိုက်ပြီးတော့အရသာအနေတော်ဖြစ်ပြီးရေခမ်းစီပြန်အိုးကက်လေးဖြစ်ပြီးဆိုတော့မှကျွန်တော်တို့ကငယူသီးစိမ်းလေးအုပ်မဆလာများများလေးခတ်လိုက်တာနဲ့အခုလိုမိုးရသည်မှာချက်ရလွယ်ပြီးစားလို့ကောင်းတဲ့မဆလာနဲ့မွေးမွေးလေးနဲ့ငါးသလဲတို့နဲ့ပစုံနဲ့အိုးကက်ချက်လေးရပြီဖြစ်ပါတယ်ကျွန်တော်ညီမနဲ့ကျွန်တော်တငယ်ချင်းကတော့ဘယ်ဒီရောက်နေလဲမသိပါဘူးခင်ဗျာ你们的锅清理干净没？哎，压吧嘞。压吧嘞，别吧。你们的理你吧没？你们的。压吧嘞。别把特别要苦嘛，你们的。啊，豆类豆应该干不啦？好了，把豆豆。好吧，我知道。你来第一年都没压吧？锅啊，锅等下先你们的说。锅啥嘛吧，我不呢。မလေးဘာချက်မလို့လဲ။ဟောအာလူချက်ရင်ကောင်းမလားလို့ကိုနဲ့လည်းကောင်းရင်ညီတာပေါ့။အာလူငါနဲ့လည်းကောင်းရင်ညီတာ။အာလူနာဘာမဟုတ်ဘူးလေ။ညီမလေးကထုံးစံသားရင်ချက်တုံနေချင်းနဲ့ချက်တုံဖြူကိုအရင်ဆုံးစီးတက်လိုက်တယ်။စနေမုတ်မြုပ်သီးစိမ့်မုတ်ထည့်ပြီးတော့စီကိုနာနာလေးတက်ပါလေ။ပြီးရင်ချက်သားထည့်ပြီးတော့စီးတက်လိုက်မယ်။ညီမလေးရဲ့ဟင်းချက်ပုံကရေကိုတပရိတ်တဲ့အများကြီးမထည့်ပဲနဲ့အရသာဝင်အောင်အရင်ဆုံးစီးတက်ရင်နဲ့ထည့်ပြီးတော့မှရေလေးနည်းနည်းထည့်ရင်နဲ့အသားတွေနူးသွားနှက်သွားအောင်လို့ချက်တာပဲဖြစ်ပါတယ်ချက်သားမနူးတနူးဖြစ်လာလို့ရှိရင်လီထားတဲ့ခရမ်းသီးလေးတွေထည့်ပြီးရင်ရေလေးနည်းနည်းစီလိုက်ပြီးတော့အသားတွေနူးသွားနှက်သွားအောင်ခရမ်းသီးတွေနူးဤပြီးအနှစ်ချသွားအောင်တည်ထားလိုက်ပါတယ်ရှည်ကြံစီပြန်ဖြစ်လာပြီဆိုရင်တော့ညီမလေးကစက်သားနဲ့ခရမ်းသီးကိုအနှစ်ကြကြလေးနဲ့ချက်ထားတဲ့ဟင်းလေးတစ်ပွဲချက်ပြီးသွားပြီပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ကြောင်ရှာပွင့်နေကောက်ပြီးတော့တန့်စင်စေးကျောနေပါလေရဲ့မှန်လေကိုဘာဝိုင်းလုတ်ပြရမလဲဟိုပါဟေးအောင်ဒီမှာငါ့ကိုလာဝိုင်းလုတ်လုတ်ရတယ်အများကြီးอีบากว่าอารมณ์ว่ามาแล้วงาคาลีคว้าเนี่ยอวิสันนี่ทุบปีนี้แท้ๆเฮ้ยพี่ๆหลบป่ะมันไม่รู้ว่างาบ่งาจะไปหลบงาอ้าน่ะหลบไปนี่ล่ะจองชาป่วยนี่โหยีนุ้ยเผาะพี่รอญาติมาลีอ่ะจองชาป่วยตบเลลงมาဖြစ်ပါတယ်จองชาป่วยนี่โหปะป้าลีลีไล่တယ်ပြီးရင်ဇလုံးနဲ့ထည့်ပြီးတော့ပဲမုံဟင်းရွက်မုံစီချက်နိုင်နိုင်နဲ့ငြိုသီးမုံကားငက်ပြားကြီးလိုက်ပြီးတော့ဒေချာလေးနေလိုက်ပါတယ်ပြီးတော့မှလျှော်ထားတဲ့ပစုံစိတ်လေးတွေထက်မြုပ်သေးမုံလေးထပ်လိုက်တံမြာသီးလေးချင်ချင်လေးညှစ်လိုက်တာနဲ့မခါတော့တဲ့ကြောင်ရှောင်ပွင့်တွေကိုပစုံစိတ်လေးနဲ့တုတ်ထားတဲ့ကြောင်ရှောင်ပွင့်တုတ်လေးရပြီဖြစ်ပါတယ်ကဲစားမယ်ညီမလေးဒါကိုကြီးချက်ထားတာငါးနဲ့အမငါးသလဲတို့နဲ့ပစုံနဲ့မွေးနေရတယ်နော်စားနော်ဒီကအာမနာဘူးပြီး
so kau nak buat? Main cerita apa? Berhenti kan? Tak. Ngaji apa cerita? Tinggal nyu. Oh. Apa kah? Zade uan, di bawah aja. Zade. Oh. Ya le, itu lah. Ngaji itu lah. Kian di mana cerita ni? Kian di mana cerita? Mari cerita mana? Okay. So. Ya bae gue. Mari sang gue baik. Baik gue. Kana ni yo, sen lai na me. Sen lai na me. Gua ke sa le no. Wei lu, wei lu. Ma, mi mi yu de la. Kaung de. Kaung a. Ja dang ye, ne go jia na, ken yu chat ta. Tian din ne le sa ji. A tau le bu sa kaung a ho. Lo kaung. Lo kaung. ဒီတန်ဝဒီမီးဖို့ ਨੇ ချက်တာရင်တူတော့ဒီဘက်အင်းွက်ကြီးကပိုကောင်းနေတယ်ဟင်းသေးရေနော်ဘလို့သွားကွာလဲတော့မသိဟဲ့အောင်စားစရာရှိတာစားစမ်းပါမင်းစားရင်ငါနွားကျွေးရောအမပမာလေးကွာနွားပမာလေးအပြုံနဲ့ဆွဲချိုးနဲ့နွားဆွဲချိုးနဲ့ဟာ